today I just want to talk about the dew of heaven. The dew of heaven. ဒီအကြောင်းကျွန်တော်ပြောမှာမြမစကလုံးမှာအနာဒိပယ်မပွင့်နိုင်တဲ့အရာတစ်ခုကျွန်တော်ပြောချင်တာဖြစ်တယ်ထို့ကြောင့်ဘုရားခင်ဒီမိုးကောင်းကင်နှင်းကို၎င်းမြေကြီးစီဥ်ကို၎င်းများစွာသောစံစပါးစပြည့်၎င်းတင့်အားပေးတော်မူပါစေတော်တဲ့မြမလိုဒီလိုတွေ့ရတာ Therefore God give you these are you where God give you of the dew of heaven the dew of heaven သာတော့မိုးကောင်းကင်ရဲ့နှင်းလို့ဒီမှာဒီမှာသုံးတယ်မိုးကောင်းကင်ရဲ့နှင်းနဲ့အော်တို့မိုးကောင်းကင်ရဲ့နှင်းလို့ပြောနေတို့ဗာမြင်သွားလဲဆိုတော့တင်းနှင်းဆက်လေးတွေကြာနေတာဗောနော် No Hebrema Hebrew Hebrew လူမျိုးတွေရဲ့စကားကဒီကောင်းကြီးကအကြီးမားဆုံးကောင်းကြီးဖြစ်တယ်သင်ကို Hebrew လူတယောက်က Hebrew ဂျူးလူမျိုးတယောက်ဟာသင်ကိုကောင်းကြီးပေးတဲ့ခါမှာ May God give you the dew of heaven လို့ပြောပြီးဆိုရင်ဒီကောင်းကြီးကအင်မတန်ကြီးမားတဲ့ကောင်းကြီးဖြစ်တယ်ဗမာစကားမှာကြတော့ဘုရားသခင်ဘုရားသခင်ဒီမိုးကောင်းကင်ရဲ့နှင်းကိုဆိုတော့ဟာငေါ့မနှင်းနေကြလာမယ်နှင်းနေအဲ့ဒီနှင်းနေငါဘာလို့အမလဲမဟုတ်ဘူးညီကိုမောင်မတော်အဲ့ဒီအနတ်အတိတ်ပဲကိုဒီနေ့ဘုရားသခင်တင့်ကိုဖွင့်ပြပါစေဆိုတော့ဖယားကတဲ့ဘသူ့ကိုပေးရလဲဆိုအဲ့ဒီကောင်းကြီးကတကယ်တော့တားဥကိုပေးတဲ့ကောင်းကြီးဖြစ်နေတယ်ဟယ်လိုတဆင်ချင်းသွားမယ်အဲ့ဒါပါလဲဆိုအဲ့ဒီစတိုရီလေးကိုအရင်ပြောပြမယ်ဆိုရင်ယာကုပ်ကတားဥကောင်းကြီးကိုအယံမျော်လင့်တယ် birthright တတန်နီးအပြင် first born son blessing first born son blessings are blessings are ပါလဲဆိုတော့တာဦးရဲ့မင်္ဂလာကိုသူလိုချင်တယ်ငငယ်လေးကသူလိုချင်ခဲ့တယ်မှတ်ထားညီကောင်မတော်ကျွန်တော်ပြောပြီးသွားပြီနော်ခုနကအခုနလည်းကျွန်တော်ပြောခဲ့တယ်တင်လိုချင်တဲ့အရာကိုတင်ရအောင်မယူမချင်းအဲ့ဒီဟာတင်အတွက်မဖြစ်လာဘူးဖျားပေးတဲ့မင်္ဂလာကိုဖျားပေးထားပေမဲ့တင်မလိုချင်မရဘူးဒါလေးမှတ်ထားဖျားကပေးထားတော့ညာလည်းပဲတင်မလိုချင်ရင်တင်မရဘူးဖယားကတင့်ကိုချမ်းမရှင်ပေးထားတယ်လူကတော့အိုရမယ်နားရမယ်တေးရမှာပဲကွာချိန်ရောက်လို့ငါဒီယောဂရလဲပဲတော့ဒီလိုတွိုင်းလစ်ပြီမဟုတ်ဘူးဖယားပေးထားတာချမ်းမချင်းကဖယားပေးထားတဲ့အရာဖြစ်တဲ့အတွက်ကြောင့်အဲ့ဒီချမ်းမချင်းကငါအတွက်ဖြစ်တယ်လို့ခံယူတဲ့သူဟာအဲ့ဒီချမ်းမချင်းရသွားတယ်မဆရာပြတေးချရှင်းအောင်ပြောပြမယ်ခန္ဓာပြီးကိုဖယားတကယ်ဣတလာလူမျိုးတွေအတွက်ပြင်ဆင်ထားတယ်ဟုတ်ပါသလားခင်ဗျာเยဟုတ်ပါတလားခင်ဗျာเยเยน้ําไม่ไหลน้ําไม่ไหลတခါလဲပြောလိုက်ပြန်ရှင်းလို့ရအောင်ပြန်ရှင်းလို့ရအောင်ဆိုတော့ခင်ဗျားတို့ရှင်းရှင်းလဲအရန်ကြာမယ်ဆိုတော့ကြောက်ပြီးတော့မှမရှင်းခိုင်းတော့ဒါလဲဖြစ်နိုင်တယ်ဒီဒါတော့မှအခုမှစတယ်ဆိုတော့ဆက်ရှင်းခိုင်းလိုက်ရင်သွားမယ်တေချာနာတော့မြင်ကမှာအေဂူတူပြေထွက်လာတဲ့ဣသရာလူမျိုးတွေကိုဖယားသခင်ကဘယ်ကိုပို့ရှင်းလို့လဲ very good ခန္ဓာမျိုးပို့ရှင်းလို့ဆိုတော့အေဂုတုပြထွက်လာတဲ့သူတွေကလူသိမ့်နဲ့မမဟုတ်ဘူးသန်းနဲ့ချီသောသူတွေထွက်လာတာလူသန်းနဲ့ချီသောသူတွေအတွက်ဘုရားဘယ်မှာပြင်ဆင်တာလဲပြောပါအားလုံး Yeah ဒါပေမဲ့အဲ့ထွက်လာတဲ့သူတွေကအခြေအနေပြဿနာတွေစိန်ခေါ်မှုတွေများစွာကြောင့်သူကဘာဖြစ်သွားလဲဆိုတော့ခန္ဓာပြီးရငါတို့အတွက်မဟုတ်တော့လို့ခံယူလိုက်တယ်အနောက်ပြန်လှည့်မယ်တဲ့တော်ပါပြီတဲ့မသွားတော့ပါဘူးဆိုတဲ့အဖွဲ့တွေအများကြီးအဲ့ဒီထဲကနေမှနှစ်ယောက်ပဲအဲ့ဒါဖျားပြင်ဆင်ထားတာငါတို့အတွက်တဲ့ဘာလို့လဲဆိုယောရှုနဲ့ဂါလတ်ဖျားပြင်ဆင်ထားတဲ့ခန္ဓာပြငါအတွက်ဖြစ်တယ်လို့ခံယူတဲ့နှစ်ယောက်ကပဲဝင်ရတယ်ဖ
ဖယားပြင်ဆင်ထားတဲ့ကောင်းကြီးကငါ့အတွက်လိုခံယူရင်ဘယ်လိုပြဿနာပဲရှိပါစေအဲ့ဒီပန်းနိုင်ဟာအဲ့ဒီအောင်မြင်ခြင်းဟာအဲ့ဒီကျွယ်ဝခြင်းဟာအဲ့ဒီချမ်းသာခြင်းဟာငါ့အတွက်ပဲငါရအောင်ကိုယူမယ်လို့ဆုံးဖြတ်တဲ့လူတို့အဲ့ဒီဟာကရကိုရတယ်ဆိုတာကျွန်တော်အားပေးပြစေဖယားပြင်ဆင်ထားတဲ့မင်္ဂလာအသင့်အတွက်ဖြစ်ပါစေသင်အတွက်ဖြစ်ပါစေသင်မယူမချင်းသင်စီမရောက်လာဘူးပြောရအောင်အဲ့ဖယားပြင်ဆင်ထားတဲ့မင်္ဂလာဘသူတော့ပါလဲခမရရေရေပြောရအောင်ဘသူတော့ပါလဲခမရရာရေရေပြောမရေပြောမညီကိုမောင်မဒီမှာနေတော့နှုတ်ကိုပိတ်ထားလို့မရဘူးနှုတ်ကိုကြဲကြဲဖွင့်ဝါစွာကြွေးမယ်လို့ပြောတဲ့ဖယားရှင်ဖြစ်တယ်နှုတ်ကိုကြဲကြဲဖွင့်အောင်နှုတ်ကိုကြဲကြဲဖွင့်အောင်အဲ့ဒီမင်္ဂလာဘသူတော့ဖြစ်ပါတလေရေရေကျွန်တော်တို့ကျမတို့တို့ဖြစ်တယ်လို့သင်ခံယူနိုင်ရမယ်Hallelujah. ဖယားပြင်ဆင်တဲ့ကျမ်းမာခြင်းကဘသူအတွက်လဲခမ ्या? Yep, ကျွန်တော်တို့အဲ့ဒါဆိုကျမ်းမာခြင်းသင်စီရောက်လာလိမ့်မယ်။ကျမ်းမာခြင်းကသင်အိမ်ကိုတကားလာခောက်လိမ့်မယ်။အောင်မြင်ခြင်းကသင်အတွက်လိုခံယူရင်အချိန်တိုင်းတကားလာခောက်လိမ့်မယ်။အောင်မြင်ခြင်းအတွက်အမြဲတမ်းပြင်ဆင်နေတဲ့သူတွေဖြစ်ပါစေ။အဲ့ဒါကိုသင်မျှော်ရင်သင်အိမ်ရှင်းပြီးတော့မှအကောင်းဆုံးချက်ပြုတ်တော့ပြင်ဆင်ထားတဲ့ကဲသူမင်္ဂလာကိုမျှော်လင့်တဲ့သူဟာအမြဲတမ်းပြင်ဆင်ထားတဲ့အတ္တတာဖြစ်ပါစေ။Hallelujah. Hallelujah. Okay, sabi, sabi, do you? ဖယားသခင်ဒီမိုးကောင်းကင်နှင်းဆိုတော့ဒီယာကုပ်ဟာအရန်ကောင်းကြီးကိုမျောလင့်တယ်။တာဦးကောင်းကြီးတာဦးကောင်းကြီးကဘာလဲဆိုတော့ဒီဟာလိလာမှာကျွန်တော်ပွင့်ထွက်သွားတာကျွန်တော်လည်းခုမှပွင့်တာကျွန်တော်ဇော်ကြီးပွင့်တယ်မထင်နဲ့အခုမှပွင့်တာပွင့်ပွင့်ချင်းလည်းမနေနိုင်ဘူးလူကပြောပြတာဒီတော့ခင်ဗျားတို့တော့ကောင်းကြီးခံစားရတယ်နော်။ဒါပေမဲ့နောက်တစ်ခေါက်လည်းကျွန်တော်မဟောချင်တော့ကျွန်တော်တစ်ခါဟောပြီးတဲ့ဟာနောက်ခါဟောရတာဖီးမလာတော့ဘူး။ပြီးွားပြီ။နောက်တစ်ခါအစ်စ်တစ်ခုထပ်လာမယ်။ဒီခါရအောင်ယူတာ။ဒါကြောင့်ကင်မရာတွေတေးချဆွဲထားလို့အလကားပြောတာမဟုတ်ဘူး။ရအောင်ယူရအောင်ယူရအောင်ယူ။ Okay, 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 machi. ဒီနှုတ်ကပတ်တော်အသင့်အတွက်ဖြစ်တယ်။ဒီနှုတ်ကပတ်တော်အသင့်အတွက်ဖြစ်တယ်။ဒီနေ့ကြားတဲ့နှုတ်ကပတ်တော်အသင့်အတွက်ဖြစ်ပါတယ်။Amen. Good, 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 good. Okay, okay. So, tau ya de, tau ya tu myo lin de. Nga kwa de, nga kwa de. Dutiya ta phya da nga sait na de kwa de. Mana ne, mana ne. Tin ye let shi a chin ni sait mana ne, tin de ke myo lin ya de. Amen. Ma ne tu ha, pe hin le chat ni ne. Ma tau ya ya ko ma kwa. Ai chein ma tau a ya wo ya pai khwin shi de. E do ye yau la.ပါချက်လဲဝော်ရယ်ဘိုက်ဆော်ရယ်ဘိုက်ဆော်ရယ်ဝော်ဘိုက်ဆော်ငါမပေးရင်ရှိတယ်တော့အမင်းပေးရင်မွေးနေပါငေါ့ငေါ့ကျွေးတယ်အလကားတော့မကျွေးနိုင်ဘူးလေမင်းရဲ့တာဥရငေါ့ပေးတယ်မင်းရဲ့တာဥရကိုငေါ့မင်းရောင်းလိုက်ဆမ်းပါအမင်းတာဥတွေပဲစိတ်မွေးစားငါဘိုက်ဆာလာခုအဓိကမလုံးနဲ့ညီကောင်မောင်တို့ကတခါစားအတ္တတာမလုံးနဲ့စားပြီးရင်မစင်ဖြစ်သွားမယ်အရာတော့သင်အဲ့လောက်လေးပဲသင်ရဲ့ဘဝကိုသင်ယူပါရုံတစ်တစ်လေးမထားနဲ့အနာဂတ်အတွက်ကြီးမားသောယူပါုံထားရမယ်သားစဉ်မြေးဆက်အတွက်သင်ယူပါရုံထားနိုင်ရမယ်ဒါကခုနစကားအခုနရှင်းလေးကျွန်တော်ကြိုက်တာငါဘယ်တော့မှရှုံးနေတော့သူမဟုတ်ဘူးလေငါယေရှုအပြင်အောင်မြင်တော့သူပြီးတော့မဆုံးမယ်ပြီးတော့မဆုံးမယ်ရှုံးနေတော့သူမဟုတ်ဘူးကြောင်ရုံးနေသူမဟုတ်ဘူးယေရှုအပြင်ငါအောင်မြင်တော့သူယေရှုအပြင်အောင်မြင်တဲ့သူပုံမူပြီးပုံမူပြီးလာမယ်မောမောမောကျွန်တော်တော့ရေးလေဗျာပြောတဲ့အတိုင်းဖြစ်ရမှချိတာကျွန်တော်နာခဲ့ရေးလာလာအာမင်တနစ်နဲ့တနစ်မတူစေရအောင်ရုပ်ရည်အားစမတူစေရအောင်ဗျာအာမင်ပူချောလာမယ်ကွာအာမင်မောလာသားကိုမဲလာကိုကိုပုံမဖော်နဲ့ငါတက်ကြည့်လာပြီအပအရေတော်နဲ့တွန့်သွားလေတွန့်စရာပါကြောင့်မရှိ
go yo go bian chi u do ma mo lo chin ne wa shan le thwat la ma no no da khana ba khana ba khana ba okay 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 ma chi yesu a phin nga au mi ne tu phi ya ma amen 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 so ro tu a myo le ne kha ma tu ba lo so tu a mye da da ba sin sa ni do ya ko da ba mye da sin sa ni a lit le win le win la mye ta u yang au be Amin. Tahu ya, amin. Yulai, yulai. Bengau, pepe, pepe, bengau. Baik sah. Salah. Popo sasa sekarang pione beroma. Sekau beroma popo sasa ma pione. Sekar kong pione. Eh, pi, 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 darang apa pi, pi? Shosho malu ne, alu cim yo. Hei, ni ala yau sora, tu mian la pione. Ada susu be, susu be. Pio siapa jom sih? No. นิงหล่าวนิมเมียนตัดเตโลนิชอบเปียเอ้ปูโมบีงายอนาคหล่าป่าวมาซัวนิมไม่จาเคเมียนตวยะเลยเมเลลุซะเปมาเปียวเนเปียวเดสกาไรมาโลวะอนาคกาวจีเปเดสกาไรเปียวมีบาเซโอโมไม่จาเดอาเมอะต้องอย่างเลี้ยวไปถั่วเตเดติยะอนาคกาวจีเปเดสกาไรเมียๆเปียวดอตูဖြစ်ပါเซฮาเลลูยา ဒီဘဒူးမှာလာကောင်းကြီးပေးမှာမဟုတ်တင်းရနာကတ်ကိုတင်းရပြန်ကောင်းကြီးပေးရမှာအာမင်ဆရာကြီးဘီလီဂရဟမ်ဆိုတာကဘာမှာကြောက်ဆရာကောင်းလောက်ဖရာအသုံးပြုခဲ့တယ်နိုင်ငံတကာလွှမ်းမိုးခဲ့တယ် White House American သမိုင်းလက္ခဏာလည်းမပါဘူးထူးခြားတာနမိတ်လက္ခဏာမပါဘဲနဲ့ဟိုဖျူးဂေါစပယ်နဲ့ကဘာကြီးကိုလှောက်ခနိုင်ခဲ့တာဘီလီဂရဟမ်ဘာလို့ဒီလားသူ့ရဲ့စကားဖျားဆရာလာတဲ့တိုက်ရဲ့စကားဖြစ်တဲ့အခါမှာလူတွေမခနိုင်ဘူးဒါဒေးဗစ်လာရဲ့ဂျန်နရေရှင်းမှာစိတ်ဝင်စားဆုံးအဲ့ဒါပဲ တို့เสียထွက်တဲ့စကားတွေအားလုံးကသူ့ရဲ့ထံကနေစီးဆင်းလာတဲ့ဒိုင်ရိုက်တာမက်ဆေ့ချ်တွေဖြစ်တဲ့ခါမှာလူတွေမခနိုင်ဘူး။အာမင်။ကဘာလှုပ်ခါခဲ့တဲ့လူတွေအားလုံးကြည်လိုက်။နမိတ်လက္ခဏာနဲ့လှုပ်ခါတာဒါဖယားစကားနဲ့လှုပ်ခါဝါတာ။ဒီကောင်းကြီးရှိရမယ်တို့ဂျန်နရေရှင်းမှာ။ဆရာပေါ်မှာရှိရမယ်။ဆရာနဲ့ပတ်သက်တဲ့တားတဲ့သမီးတွေပေါ်မှာအကုန်ဖယားရဲ့ဘိတ်သိက်ရှိရမယ်။
ကိုကြားတာနဲ့ပြောင်းလဲသွားတဲ့အတ္တတွေကအဲ့ဒါကြီးမားဆုံးနမိတ်လက္ခဏာပဲ တေရသူပြန်ရှင်တာကနမိတ်လက္ခဏာမဟုတ်သေးဘူးတေရသူတဲ့ပြန်ရှင်တာထအသက်တာပြောင်းလဲသွားတာစကားတစ်ခွန်းနဲ့ဘဝတစ်ခုလုံးပြောင်းလဲသွားစေတဲ့ဟာကအကြီးမားဆုံးနမိတ်လက္ခဏာပဲအဲ့ဒီနမိတ်လက္ခဏာဒီ generation ပေါ်ဆက်ဆက်စကားပြောနေအေးတော့အားစားလိုက်မင်းယူလိုက်ဆမငါ့ကိုပဲပေးဟိမဲ့ပေးသူစားပလိုက်တယ်ဒါပေမဲ့ဒါမဲ့ဘာဖြစ်သွားပြီလဲဆိုတော့ရာကောက်ကောင်းတည်တယ်ငါကောင်းကြီးရပြီငါဘာကောင်းကြီးတော့တအူးရဲ့ကောင်းကြီးခုနပြန်သွားမယ်28ကပောက်ကျန်ပြန်သွားမယ်မြန်မြန်လေးထိုးတာအဲအဲ့မှာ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 အချိန်တစ်ခုရောက်လာတဲ့အခါမှာ သာဦးကောင်းကြီးကငါပဲရမယ်လို့ခံယူထားတဲ့သူပါအချိန်တန်တော့မပေးချင်တာတော့မပေးရပြီဣဇာကဘာသူပေးရလဲယာကုပ်ကိုယာကုပ်ပေးရမယ်ယာကုပ်ကဘာပေးလဲဆိုတော့မှာမိုးကောင်းကင်ရဲ့နှင်းကိုလကောင်းတယ်မြေကြီးရဲ့စီးကိုလို့မြတ်စွာဘုရားသင်ရပေးတော့မှာစေတည်း God gives you of the dew of heaven ဆိုတာ ဘာလဲ ဆိုတော့ကျွန်တော်ဘုရားကိုမေးပြီဘုရားရှင်ဝိညာဉ်တော်ဘုရားဖော်ပြပါ နှင်း ဆိုတာနဲ့တော့မဟုတ်ဘူးနော်ကိုတော်ဖွင့်ပြပါဖွင့်ပြပါဘာဆို ဟေဘရဲ လူမျိုးတွေ နှင်းနဲ့ပတ်သက်လာရင်အရင်စိတ်ဝင်စားတယ်ဒီမှာကျွန်တော်ဘာမှတွတ်တွေ့ဆိုတာဒါဝိဒ်က
ကီလဘောတောင်ပေါ်မှာသူ့ရဲ့တငယ်ချင်းအချစ်ဆုံးချစ်ရဆုံးတငယ်ချင်းဂျိုနသန်နဲ့သူ့ရဲ့အဖေဂျိုနသန်ရဲ့အဖေရှော်လူးစ်ဟလာသေသွားတဲ့အပေါ်မှာဘာပဲနှင်းမကြပါစေနဲ့တဲ့ဆိုဘာနှင်းလဲနှင်းကဘယ်လောက်ထိဟေပြဲလူတွေအတွက်ဒီ Middle East မှာဘာနှင်းကိုကြောင်းပြောနာလဲဘာနှင်းလဲ Middle East အရှေ့လေဘိုင်းတိုင်းမှာဒီနှင်းဆိုတာဘာကြီးလဲနှင်းကိုပြောနာမဟုတ်ဘူးဆိုတာကျွန်တော်တန်တရားဖြစ်လာတယ်စံစာဖတ်ရင်းနဲ့အဲ့ဒါကိုတော့ဘာလဲလို့ပြောတဲ့အခါမှာဖယားခင်နှင်းဆိုတော့ဆက်ပြီးတော့ဖွင့်ပြလိုက်တယ်ထွမြောက်ကြံခန်းကြီး32အငယ်1ကိုကြည့်အောင်တရားဟောရကြံခန်းကြီး32တရားဟောကြံခန်းကြီး32တရားဟောရကြံခန်းကြီး32ထွက်မြောက်ကြံမဟုတ် sorry တရားဟောရကြံ Deuteronomy chapter 32 verse ဟုတ်တယ်ဟုတ်ပြီဟုတ်တယ်အာဒီမှာလာပြီအဲ့မှာဖခင်ထပ်ဖွင့်ပြပြီ32အငယ်1မှာတရားဟောကြံငါစကားဒီငါဒေသနာသည်မိုးရေကဲ့သို့ဆက်ဆက်ကြ၍ငါစကားသည်နှင်းကဲ့သို့ဖြင်းညင်းစွာတက်ရောက်လိမ့်မည်နုပြို့သောပြိုးပင်ပေါ်မှရွာသောမိုးကဲ့သို့၎င်းမြက်ပင်ပေါ်မှမြားသောမိုးကဲ့သို့ဖြစ်လိမ့်မည်အဲ့မှာဘာဖရားထပ်ဖို့ပြဆိုငါစကားဟာနှင်းကဲ့သို့လေလာပြီဆိုတော့နှင်းကဘာလဲလို့ပြောလာတဲ့အခါမှာဖရားရဲ့စကားကိုပြောတာဖြစ်တယ်ဖယားသခင်ရဲ့အမိန်တော်ထွက်စကားတွေအားလုံးကနှင်းကဲ့သို့ဖယားကပြောနေတာဖြစ်တယ်ကျမ်းစာထဲမှာ The door of heaven ဆိုတာကဖယားရဲ့ဖွင့်ပြခြင်းတနည်းအားဖြင့် Logos ကိုပြောတာမဟုတ် Rhema ကိုပြောနေတာဒီခဏနားထောင်ပြီးကိုမောင်မတော် The door of heaven ဆိုတာကဖယားကလူတယောက်ကောင်းကြီးပေးခြင်းနဲ့ဆိုရင်အရင်ဆုံးဖယားကဘာကိုပေးလဲဆိုတော့ပညာကိုပေးလိုက်တာပညာဆိုတာဘာလဲတိလားဖယားသခင်ဤနှုတ်ထွက်စကားကိုနားလည်နိုင်သောပညာအာမင်အာမင်ဖယားသခင်ရဲ့စကားကိုနားလည်နိုင်ပညာအဲ့တော့ကျွန်တော်ဘယ်မှာထပ်တွေ့လဲဆိုတော့အလုံးနားထောင်ပေးကျေးဇူးပြုရှလမုန်မင်းကြီးဟာဘုရားသခင်ကမင်းကစီကဘာတောင်းချင်လဲလို့ပြောတဲ့အခါမှာဟေဘရဲစကားမှာသွားကြည့်တော့အဲ့ဒါကွက်တီတွေဖြစ်နေကျွန်တော်ပညာပေးပါလို့ဗမာစကားအဲ့လိုပြောလိုက်ပြီမဲမဟုတ်ဘူးတဲ့သူတောင်းတဲ့ဟာကHebrew လို့ဆိုရင်ဟာလာ DAAT dot လို့အဓိပ္ပာယ်ရတာ dot ဆိုတဲ့အဓိပ္ပာယ်ပါလဲဆိုတော့ his knowledge တဲ့ the knowledge of god ကိုပြောနေတာ the knowledge of god ကပါလာဒီလာအဲ့ဒါနင်းဖယားပြောနေတဲ့အရာဖယားကပြောလိုက်တဲ့ dot ဆိုတဲ့အရာကနင်းအဲ့ဒီနင်းကပါလဲဆိုတော့DAAT နော် DAAT dot လို့ထွက်တယ်နော် dot ဆိုတာက by his knowledge တယ်နင်းစကဲ့သို့ကြားတဲ့မင်္ဂလာဘာလဲလို့ပြောတဲ့အခါမှာ knowledge perception skills discernment understanding and wisdom တယ်မိုးကောင်းခင်ရဲ့ကောင်းကြီးလို့ပြောလိုက်မိုးကောင်းခင်ရဲ့ဘုရားသခင်ရဲ့မိုးကောင်းခင်နှင်းလို့ပြောတဲ့အခါမှာမိုးကောင်းခင်ရဲ့ကောင်းကြီးကိုပြောတာမိုးကောင်းခင်ရဲ့ကောင်းကြီးကဘာလဲလို့ကြည့်တဲ့အခါမှာဒီလောကကြီးထဲမှာသူများမမြင်နိုင်တဲ့အစွမ်းတတ္တိတွေကိုဖျားပေးပါစေတဲ့အာမင်ဒါဆိုတဲ့စကားကအများကြီးအဓိပ္ပာယ်ရမိုးကောင်းခင်ရဲ့
ငါစကားနင်းကဲ့သို့ဖြင်းညွှတ်တက်ရောက်လိမ့်မယ်အတိပ္ပယ်ဘာဆိုဖယားရဲ့စကားကနင်းကဲ့သို့ဒီနားမလည်နိုင်တဲ့အရာတွေကိုဖယားကနားလည်ခြင်းပေးလာလိမ့်မယ် Meo to mea balao be doka pepe, meo balao be to mea rea show cha show cha, balao be tinye aungye mude lanza balao be lai pepe. Eri dar sore mingla shi thai yene. To mea balao pepe, padu ma pe lo maya na phya kya kaunji pe le mele. Habi na? Eri ningo mo kaungi yen ninswa bao pyo rai soro. Hebrew jaro dad D A T dad sudaga by his knowledge de by his knowledge edi by his knowledge to bow le lo chi de kha ma thap pi do ma be ma thap tui ya le so de kha ma tout tan chan 3 ngai 20 ma tui ya tout tan chan 3 ngai 20 em ma le be la bi ba ma saka ne english saka a yan kwa de so tui ya de ma ပမာစကားသိပ္ပံအတက်လို့ပြောလိုက်တယ်အရန်မှားသွားပြီသိပ္ပံအတက်မဟုတ်ဘူးအားလုံးကြည့်အောင်သိပ္ပံအတက်အပြင်နတ်နဲသောအရက်အကွဲ၍မိုးတိမ်မှလည်းပါလေနှင်းရေကြတယ်နှင်းရေကြတယ်လုံးဝမှားတဲ့အဲ့စကားဘာမှလို့သိပ္ပံအတက်အပြင်နတ်နဲသောအရက်အကွဲ၍မိုးတိမ်မှလည်းနှင်းရေကြတတ်တယ်မကြည့်အောင် By his knowledge. And our Hebrew is saying, Dad, D-A-A-T, Dad. They bant up, my mother is saying, they bant up, you're like, I'm a baby dwelling. They bant up, you're like, you're like, who? English, my daughter, they bant up, you're like, by his what? By his knowledge. By his knowledge, what? A broken up and what? That what? That do? I couldn't buy a biole. Payat the king out it. Heaven ye. Do. The do of heaven may come upon your life. Amen. Pablo, that. Eto ya yako kongji beta kama. Ta uye kongji de ma baba dole. Ta uye kongji daima. The do so de ham yere balare. But you can come out of chile. Teaho ya jankan yi tongsa to. အငယ်7ဦးကြည့်တဒူးဆိုတာပြန်ပါလာတယ်အဲ့ဒါဘသူ့ကောင်းကြီးပေးတာလဲဆိုတော့ဒါဝိယအမျိုးမှာဒါဝိယတာပနယောက်ရှိလဲဆန်းနယောက်ရှိတယ်အဲ့စင်တော်တွေမှာတာဝုအရာတာဝုကဘသူလဲတာဝုကဘသူလဲရူဘင်ရူဘင်ရမရလိုက်ဘူးဘသူဖျားပေးလိုက်လဲယောသဂျေဇုတင်တဲ့ဒီဖွဲ့တယ်ဘသူပေးလဲတာဝုဆန်းနယောက်ထဲမှာရာကုတ်ရဲ့တာဆင်းနယောက်ထဲမှာတာဝုဘသူရသွားလဲ ยอดาโกยอดาโกพญาทခင်ကမောရှေအပြင်ကောင်းကြီးပေးတဲ့ဟောက်ကြီးယောဒာမျိုးကိုကထိုမျိုးနေတော့ပြည်ဒီအထအလာလာမြတ်အထမိုးကောင်းကင်ဘန္နာအပြင်၎င်းဒါမဲ့မာကြည့်အောင်မာကြည့်အောင် and Joseph he said Joseph said blesses of the Lord be his land for the precious things of heaven for the what for the Jew လာမြတ်မိ Tak ure o pirai ma, adi juice ure sekarang amira palar eh, ninza. Tengok no adi nin o piora mahu bene, adi nin sure sekarang memalu nin lo tunggu me di Hebrew macaro, ena o piora mahu bene, by his knowledge o pioni dah. Ma rajin aku na piora bi doabi, payaga adi by his knowledge ne. ဖျားဆန်ထန်ကနေလာတဲ့အသိဉာဏ်နဲ့လူသိဉာဏ်မဟုတ်တော့ဘူးလူပညာမဟုတ်တော့ဘူးရှောလမုန်ကိုဖျားပေးလိုက်တဲ့ပညာကဘာလဲဆိုတော့အဲ့ဒီဟာကိုပြောနေတာ Amen. By his knowledge ဒီနေ့ဒီမှာရှိတဲ့ဒီ generation by his knowledge that so that the two of heaven ဖယားထာမစီးစင်းလာတဲ့နှင်းတနည်းအားဖြင့်ဖယားရဲ့ပညာဖယားရဲ့တိကျွမ်းခြင်းပညာတင်ရရှိပါစေဖယားတိတဲ့အသိဉာဏ်တိုင်းအသင်ကိုဖယားကသိစေခြင်းနဲ့ဖယားဖြစ်တာတဲ့ For the Jew and for the deep that cautious beneath. ya ya osa di tautan 30 ko pyan twa
မကြည့်အဲ့ဒီအမြဲတမ်းလို့ဘာပါလဲဆိုရင်အထက်မိုးကောင်းကင်ရဲ့ဘန္နာဒီမှာတော့အထက်မိုးကောင်းကင်ရဲ့ဘန္နာလို့ပြောပြမယ်မိုးကောင်းကင်ရဲ့ကောင်းကြီးတွေကိုသင်ရဖို့ရန်အတွက်တယ်မိုးကောင်းကင်ရဲ့ကောင်းကြီးကဘာပဲရှိလဲဖရားရဲ့ပညာမိုးကောင်းကင်ကောင်းကြီးဆိုပါလေဖရားရဲ့ပညာမြေကြီးရဲ့ဘန္နာတွေအလုံးဆွဲထုတ်ခြင်းဖရားသခင်ထံကကောင်းကင်လာတဲ့ပညာကိုရမှာပဲမြေကြီးဘန္နာတွေဆွဲထုတ်တိုက်တယ်ဟဲ့ဒါဆိုပြောပြမယ်အဲ့ဒီမြေကြီးဘန္နာဒီမြေကြီးထဲကနေဟာလာသံတတ်ထုယူရေနီယံအရာခတ်သိန်းကိုဆွဲထုတ်ပြီးတော့မှမြေကြီးထဲကနေပဲမှအခုတိုက်တယ်အထက်20 30 100တွေထွက်နေတယ်အဲ့တိုက်တယ်အလုံးဘယ်နဲ့ထွက်လာလဲမြေကြီးထဲကတံဘယ်ထွက်လာလဲပလတ်စတစ်ဘယ်ထွက်လာလဲတတ်ထုဘယ်ထွက်လာလဲအလုံးမြေကြီးတာဆိုတော့အထက်ကပညာနဲ့ရရှိသွားတဲ့သူဟာမြေကြီးထဲဟာတွေဆွဲထုတ်ပြီးတော့မှချမ်းသာသွားတာဒီပညာကိုဖခင်တို့ပေးရမယ် By his knowledge the dead are broken up and the clouds drop down the dew By his knowledge ဖခင်တခင်ရဲ့ဓမ္မလာတဲ့ပညာနဲ့သင်ကအဲ့ဒီဘာနာတွေကိုထုတ်ယူနိုင်ရမယ်ဖရားရဲ့စကားမပါဘဲနဲ့ဖရားသခင်ထံကလာတဲ့ပညာမရဘဲနဲ့အဲ့ဒီနှင်းကတင့်ပေါ်မကြလာဘူးဖရားရဲ့စကားနဲ့အဲ့ဒီနှင်းเนี่ยဆက်နေတယ် Without his knowledge you will never receive the dew of heaven ဆိုလာပြီနော်ကျွန်တော်ပြောပြမယ်တေချာကြည့်ကြည့်တေချာကြည့်လာပြီຢາກົກຕູ້ອະກູຕັດມາຫມົດລະເອີ້ດີກ້ານຈີ້ຍາແລ້ຍາບີຍໍຕູ້ຖ້ວປີ້ຍາບີຫໍບໍ່ນາຖ້ວປີ້ແດ່ອ່ໄຊມາບຶດສິມາຍောက်ຕົວແລ້ວບຽວຄືວ່າມັນຈາກແຄ່ມີນໍແມ່ເບດຸສິຍောက်ຕົວແລ້ວຫາອີຊາຍແອມີແອີ sorry ອີຊາແມມານາແມ່ບໍ່ຂໍແລ້ວຣີບັກຄາແມ່ຫມောင်ນາແມ່ບໍ່ໂຕແລ້ວອູ້ລິນລາບານဥလေးလာပန်အိမ်ကိုသူရောက်သွားတယ်ဘသူရောက်သွားလဲယာကုပ်ရောက်သွားတယ် very good story လေးနည်းလေးမေ့သွားမှာဆိုလို့ယာကုပ်ရောက်သွားတယ်ယာကုပ်ရောက်သွားတဲ့ခါမှာယာကုပ်ကသူ့ရဲ့ဥလေးအလုပ်တွေအကုန်လုပ်ပေးတယ်လုပ်ပေးတဲ့အချိန်တခုရောက်လာတဲ့အခါမှာဥလေးတဲ့ကျွန်တော်လဲကျွန်တော်မိန်းမသားသမီးတွေကိုပြန်လဲပြုစုဖွင့်အတွက်ကျွန်တော်လိုအပ်လိုက်ဖြစ်တဲ့အတွက်ကြောင့်ဥလေးဆရာကျွန်တော်အလကားမယူရှင်ဘူးဒီနေ့ကစပြီးတော့မှလာပြီနော်တိချမှတ်တာဒီနေ့ကစပြတော့မှဦးလေးရဲ့တရိษံနဲ့ကျွန်တော်တရိษံခွဲလို့ရအောင်ကျွန်တော်အလကားမယူတော့တဲ့အဲ့ထက်နဲ့မွေးလာတဲ့အကောင်နေအစင်းကြားစင်းကြားဟာတွေမှန်သမျှဟာကျွန်တော်ရဲ့တရိษံဖြစ်ပါစေတဲ့ဟာဦးလေးကဘာပြောလဲအစင်းကြားဆိုတာမွေးတယ်အိမ်မတန်မှာရှားတဲ့တွေ့ရယူပါစေအမတူကအဲ့ဒီအချားတွေအများကြီးမွေးအောင်သူဘာလောက်ပလိုက်လဲဆိုတော့သူကအဲ့ဒီပညာ by his knowledge တနည်းအားဖြင့် dad ဆိုတဲ့အခုနကသူအဖေကောင်းကြီးပေးလိုက်ခါမှာဘယ်လိုကောင်းကြီးပေးလဲကပောက်ချန်ငယ်28ငါ28မှာ the dew of heaven သင်ပေါ်တက်ရောက်ပါစေ the dew of heaven ဆိုနင်းချတာပြောတာမဟုတ်ပဲနဲ့ဖယားသခင်ရဲ့ revelation ဖယားသခင်ပညာရတဲ့ခါမှာအဲ့ဒီတရိစ္ဆာန်နဲ့အချားချားတွေကိုဘလို့လောက်ရမလဲဆိုတော့ဘယ်ချောင်းမှမတက်ဘဲနဲ့အဲ့ဒီပညာကိုဖယားကပေးလိုက်တယ်သင်သဘောပေါက်လားဘယ်ချောင်းမှတက်စရာမလိုပဲသင်ဟာမီလီယံနာဖြစ်နိုင်တယ်ဘီလီယံနာဖြစ်နိုင်တယ်လောအပ်တာတစ်ခုပဲရှိတယ် the dew of heaven ဖယားသခင်ထံကနေစီးဆင်းလာတဲ့ by his knowledge ဖယားသခင်ရဲ့ပညာကိုသင်ရရှိပြီဆိုရင်သင်ကမီလီယံနာမဟုတ်ဘူးသင်ကဘီလီယံနာဖြစ်လည်းမဟုတ်ဘူးသင်ကထရီလီယံနာဖြစ်တဲ့ဘုရားခင်ကြီးမြောက်နိုင်တယ်တချို့နားလေထားမှာကောင်းကြီးကောင်းကြီးလို့ပြောရင်သင်ကဘာကောင်းကြီးကိုတောင်းတာလဲဟင်းနဲ့ဖယားပေးခြင်းနဲ့ကောင်းကြီးရ
the dew of heaven. Piakin Pishin a Kongia, Tumia Mammy and Nine, Laban Tatalo Tolisan, and Wakeheim, a Chiao, Palom, Weam Lesura, Matina, Pinago, but do I yada, Tauya Minglao, the dew of heaven, Yatare, Tau, sorry, Yakogabe, they paid one. The two blessing of Yara Neyago Vegin of Yome Akunaga Yako to Uli Trisani Anure Jubasi, a Puri Jubasi, American Jubasi, Geno Achiabe, Eri Achiago Yabu Yandua, the Tipping to bring a dog Hobudo, a Sinja Sinjali Lobudo, she taught near Matalide, Eri Pina Bealale. The dew of heaven. Labi. Akuna tongsa tong is sat dong. Tiaho jankai matan malan focus. Tongsa tong is satoma. Badu kaunji bele moshia. Tawuya yare badule. Yota, Jesus, yota badule. Very good. Akuna baby or akumidobi. Pia dong ma video. Yota, of heaven for the what? Things of heaven for the you. Eriha Bale. Atay malare. Bana. Atayga bana bale. Mugonge bana zabale. Mugonge bana zabale. The dew of heaven. Mugonge bana baile. Payat can pinya, payapi de pinya, pay takato mamatin lomaya de pinya. Ah, Baloma namlin and a pinya. Dimi jitan about topo with Balolomas or a pinya. Lumiari chodom and namlin and a pinya. Lumiari sin on Masinsan and a pinya. Loga dali Masinsan and a pinya. Then tema tepla paid a kama. It detaining a mapalolo yamle. Nani denia mapalolo yamle. D Nangama de look how banish him a balo alolo in Balo Yana Malay. Yakoga, Eddie, the two of heaven, a blessing Yatha de Dreja. Yakoga, a singer in my mutonen. Posura valere. Tu ye a singeria. Povido ata ne haripin. Tu ye longa, povro aumienide. Aumien lo achilo, lava ye taria, manalo pilare. เตียเบก้องจีเนี่ยอัตถ์ရှင်มาเลยสรโมก้องกินเนี่ยบันดาเนี่ยเตียอัตถ์ရှင်มามีจีเนี่ยบันดาเนี่ยไม่รู้โมก้องกินเนี่ยบันดากูตินยัดตัวเองมีจีได้อะไรอะไรเอาสวยทุ่ยอยู่มั้ยพะยะก้องจีไปมั้ยพะยะเพชรเจ้าเรามีจีอย่าดิไปชอบๆพะยะกินจรก้องจีไปก้องจีไปก้องจีอ่ะพอเนี่ยลาดาดีอ่ะเนี่ยลาดาหมอ The two of heaven. Hey, He sang as a shimola. Hola, now so jump up by Tara Pianai, your Muyale, aha, Nijiboma, Mino Yadugu, Nasizi, Abayago, and we also had a dream at it. Then by Yago, and we also, then by Yago, and we also knew Bolo Dreamale, Abayago, Matidora Javi. Pau Bionale. Ah, the two of heaven, man. They are by Amwe Osan and Abayago and Osan and Jim and Lupioda Kama. No. Ben Nangam, Belu Musi, Yautua, to do Malone, a local thing or look highly me. The time Nangan, Dari, Namale, Nine, Pinago, Piaga, Tingo, Baby Roma, to do Malota, the Sibua Yene, Tingo, one Pierre, the Quimbo, Piapi, say Billy, the two of heaven. Hey, Yakoga, pay up in your daughter in Lolelo. Huh? Pay me, you yap in your daughter in Lolelo.
the dew of heaven khilabi khilabi akuna 33 nge 73 ma yotat ko kaung chi pe de kha ma the dew of heaven blessing ba la ba de edi blessing jang ba ya twa tin le ba ya twa de tin le tu mya hello ego tu bi de bi long ma ဘယင်ကိုအပြည့်မပေးနိုင်တော့ပေမဲ့အိမ်မအနက်ကိုဘသူမှမပြန်နိုင်တော့တဲ့အချိန်မှာ the dew of heaven blessing ရထားတယ်ဘသူလဲကွာတာဝူရရထားတယ်ဘသူလဲယောတကပဲဘာရသွားလဲပြည့်နိုင်တဲ့အခွင့်ပြန်လဲစီးမနိုင်တဲ့အခွင့်ပြန်လဲခံခွဲနိုင်တဲ့အခွင့်တနိုင်ငံလုံးရဲ့စီးပွားရေးကိုတနိုင်ငံလုံးရဲ့စီးပွားရေးတမျိုးရဲ့စီးပွားရေးမဟုတ်ဘူးဒီဆိုင်တစ်ခုရဲ့စီးပွားရေးမဟုတ်တနိုင်ငံလုံးရဲ့စီးပွားရေးကိုကန့်တွယ်နိုင်တဲ့ပညာ Yes Amen Hallelujah အဲ့တော့ဝိယာယ blessing အော်သူတို့တော့ဟုတ်မှာပေါ့ဆရာရေသူတို့သာဥရာတွေရကြပြီကျွန်တော်တို့ကတော့ဗာလဲဆရာကျွန်တော်ငယ်ဆုံးတော့သားဆရာရှောင်းမပြောနဲ့အဲ့တော့ပြောတာမဟုတ်ဗျာတိချမ်းခန်းကြီးတက်မှတ်ထားပါဗျာတိချမ်းခန်းကြီးတက်ကိုသွားမယ်ရတယ်ရတဲ့ကြံခန်းကြီးတဲ့အငယ်လေးရနေစကြည့်အောင်ငါယောဟန်ဒီအရှိပြည်နိုင်ရှိတော်တင်းတော်ခုနှစ်ပါးကိုကြားလိုက်ပါ၏ပြစ္ဆုတ်ပံတဲ့အနာဂတ်ကာလဆင်ရှိအစဉ်ရှိတော်မူသောဘုရားခင်ထံတော်ကလည်းကောင်းပလင်တော်ရှိနေရှိတော်ဝိညာဉ်ခုနှစ်ပါးလည်းကောင်းဆက်သွားသေသောသူတွေသာဥဖြစ်တော်သေသောသူတွေပါလေသေဘာဖြစ်လဲပြန်ပြောသေးတော်တွေသာသူဖြစ်တော်မူသောပါလေလောကီဘုရင်တို့အထုဖြစ်တော်မူထားသောယေရှုခရစ်ထံတော်ကလည်းကောင်းခြင်းညင်ယေရှုတော်နဲ့ညီသက်ချင်းသည်တင်းတို့၌ငါတို့ကိုချစ်၍မိမိတွေးတော်အတွေးနဲ့ငါတို့အပြစ်များကိုစေကြောတော်မူရဆက်သွားရှင်တော်ငါတို့ကိုရှင်ပင်းအရာနဲ့၎င်းယေဘရဟိအရာနဲ့၎င်းငါတို့ကိုရှင်ပင်းအရာနဲ့၎င်းယေဘရဟိအရာနဲ့၎င်းခံထားတော်မူသောသူသည်ကဘာဆက်ဆက်ဘုံတည်းအစွမ်းအစွမ်းတတ်သည့်ရှိတော်မူစေတည်းဟုတ်ပြီဆက်သွားမယ်ညီကောင်မကြီးအဲ့မှာခဏရက်မယ်ယေရှုခရစ်တော်အပြင်တို့ကိုဖခင်ဘာလို့ခန့်လဲလဲရှင်ပင်းအရာပါလဲရှင်ပင်းစွာအုပ်ဆိုးခွင်ရှင်ပင်းရစွာပါလဲအုပ်ဆိုးခွင်ပြီးတော့မဘာအရာပေးလဲညီမကြီးကျွန်တော်တစ်ခုပြောပြမယ်ညီကောင်မတို့ရှင်ပင်းရဲ့ဘိသိက်နဲ့ယေဘရဟိဘိသိက်တူလားမတူဘူးရှင်ပင်းဖြစ်ပေမဲ့ယစ်သွားပူဇော်ရင်သူသေတတ်တယ်ဆုံးရှုံးတတ်တယ်ကောင်းကြီးကသူ့အနေပယ်သွားတယ်ဒါပေမဲ့အောင်းစရာကောင်းတာယေရှုအဖင်တို့ကိုဘုရားသခင်ကရှင်ဘရင်ဘိသိက်ကိုယေဘရဟိဘိသိက်ကိုတခါတည်းပေးလိုက်တာအာမင်ဟာလေလုယာဒါကြောင့်စမ်းကြဲတာတခုကပါလဲဆိုတော့ရှောလူဟာယစ်ပူဆိုတဲ့အတွက်ကြောင့်သူကဘရင်အရာနဲ့ဖေရှားခံရပေမဲ့ဒါဝိဒ်ကြတော့အဖေရှားမခံရဘူးဘာကြောင့်လဲဆိုတော့ဒါဝိဒ်ကိုဘုရားသခင်ကယေဘရဟိဘိသိက်ကိုဘရင်ဘိသိက်ကိုတခါတည်းပေးထားလို့ဖြစ်တယ်အဲ့ဒီလူတွေကလုံးသမျှမှာဘုရားခင်အောင်မြင်ခြင်းပေးပြီးတော့မှအစွမ်းတတ္တိပြုတ်ပေးလိုက်တယ်ဒီမှာကျွန်တော်ပြောပါမယ်ယေရှုခရစ်တော်ကိုယုံကြည်တဲ့သားသမီးရောက်စီတယ်နံပါတ်1တင်သိရမယ့်အရာကယေရှုအားဖြင့်တို့ကသားဦးအရာကိုဘုရားကပြန်ပေးတယ်လောကနဲ့ဆိုင်တဲ့သားဦးအရာကိုဘုရားပြန်ပေးတယ်ဘာလဲဆိုတော့သိလညီကိုမောင်းမတော့ Okay သားဦးသားအခုနကသားဦးအရာကအေးတော်ရမှာဘယ်သူရလဲຢາກໂຍຍາພະຍາທະຄິນກະໝັດຖ້າຍີກໍມອງມາໂລບາກູໄປດາແລ້ວສູ່ແດກະມາຕາອູ້ອຍາສູ່ແດອະເດບເບຍຫຼົກປາຍຄວင်ຕູມຍາມະຫຼົກຫນາຍແດອຍາກໍຫຼົກຫນາຍຄວင်ຫຼົກປາຍຄວင်ຫຼົກຫນາຍຄວင်ອະກົ່ງໄປໄລແດເດມາຊີແດຍີກໍມອງມາຍောက်ຊິແດຈົນປ ્યો ປຽມແຢຊູຄຣິດໂຕອາພິນພະຍາໄປທາມິງກະລາອິມະຕັນອັນອໍສຍາກ້ອງນາဖျားပေးတဲ့ကောင်းကြီးဟာရွှေငွေမဟုတ်ဘူးရွှေငွေက
ဘာမှမဟုတ်ဘူးသင်စားလို့မကုန်နိုင်တဲ့သူများတွေဘလို့မှနားမလည်နိုင်တဲ့ပညာကိုပေးလိုက်တာအဲ့ဒီပညာကလူကိုကြွယ်ဝစေတာလူကိုချမ်းသာစေတာလူကိုအောင်မြင်စေတာတောင်းဒါဝိရဲ့ကြွယ်ဝခြင်းဘာလို့မှ sorry ဒါဝိရဲ့ကြွယ်ဝခြင်းလည်းတရားမယ်ဒါပဲလားမဟုတ်ဘူးယာကုပ်ရဲ့ကြွယ်ဝခြင်းလည်းဘာလို့မှတားလို့မရအောင်ဘာလို့မှတားလို့မရအောင်အဲ့ဒီကောင်းကြီးကိုဖရာကုံပေးလိုက်တာဒီမှာရှိတဲ့ညီကုံမလားကျွန်တော်ပြောပြမယ်ဒီနေ့ဘာကောင်းကြီးတင်တော့တောင်းတာဒီနေ့ဖျားကင်တင့်ကိုပေးခြင်းနဲ့ကောင်းကြီးဟာဒါတ်ဆိုတဲ့ by his knowledge တနည်းပြပြောရင် the knowledge of god the knowledge of god the knowledge of god ဖျားသခင်အဲ့ဒီကောင်းကြီးဟာဖျားသခင်ရဲ့စစ်မှန်တဲ့ကောင်းကြီးမင်္ဂလာအစစ်ကြီးရတာမင်းဘယ်သူနဲ့ဘယ်လိုစီးပွားရေးလုပ်ရမှာလဲ His knowledge လိုအပ်နေပြီအဲ့တော့ဗမာစကားအခုနပြန်သွားပြီ320မှာပြန်သွားပြီတိတ်ပန်တက်လို့ပြောလိုက်တယ်လူတွေပေါ်ထုတ်လို့လူတွေနားမလည်နိုင်တဲ့အရာကိုလှုပ်ဆောင်နေတာကိုတိတ်ပန်တက်လို့ပြောလိုက်ပြီမယ်ဟုတ်ကြည်နော်ဒီလကပါပေါ်ဘယ်ရင်နဲ့ဘယ်လိုသွားမလဲဆိုတော့သိချင်းရအဲ့ဒါ by his knowledge လေတိလန်ညီကိုမောင်မတော် human rights ဆိုတာဗုဒ္ဓဘာသာနိုင်ငံနဲ့လာတာမဟုတ်ဘူးမွတ်စလင်နိုင်ငံနဲ့လာတာမဟုတ်ဘူး human rights ဆိုတာကခရစ်တော်ကိုတည်ကျွမ်းခဲ့တဲ့နိုင်ငံတွေပဲလာတာ human rights ဆိုတာ human my right ရှိတယ်ဆိုတဲ့ဟာကိုတည်သွားတာဖျားသားသမီးတွေပဲတည်တယ်ဒါမဲ့အဲ့ဒါကိုဖျားသားသမီးတွေရဲ့ human right ကိုနားမလည်ပဲနဲ့အခုတခြားဘာသာတွေကဝင်လာပြီးတော့အဲ့ human right နိုင်ငံတွေထဲမှာ right ကို abuse လုပ်ကုန်တာဒီတန်လုံးနဲ့ဒီတန်လုံးကြီးထဲမှာလူတွေဝင်ထိုင်ပြီးတော့မှလေးဘောမှာနိုင်20လောက်နိုင်15နိုင်လောက်ပြန်တန်းသွားလို့ရမယ်ဆိုတဲ့ knowledge ပါလေအဲ့ဒါ his knowledge not our knowledge his knowledge at our dad look hore any how go jury ya ni ya da da american ya ba ba pyo le so lo jury yeshu o lat ma khan be ne sun lo lite ya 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 ngar o pyan ya ni da de di ni myanmar bi ye jwe wa chan ta chin ya di dad so de pinya go ya de du ri a phin be ပြန်လေပြီးတော့မြန်မာပြည်ကိုဘုရားခင်ကြွယ်ဝချမ်းသာလုပ်ပေးလို့ရတယ်ဘယ်လို trading business ကိုသူများနဲ့မတူအောင်လုပ်မလဲ dad by his knowledge ဘယ်လိုစီးပွားရေးတွေကိုဘယ်လိုပုံစံနဲ့ဒီခက်ခဲတဲ့အချိန်ကာလအိမ်မှာဘယ်လိုလုပ်မလဲ dad ဒီနေ့စတောင်းစားမှာအာမခံပြစေသူတို့ပေးတဲ့ဖရာတင့်ကိုလည်းပေးချင်လို့ကျွန်တော်ဖွင့်ပြတာတရားတွေ။မဟုတ်ရင်တိစရာဘာကြောင်းမှမရှိဘူး။ဟေပြဲတွေပဲတိမ့်တိမ့်ကျုံတော့ယူနေမင်္ဂလာကိုဒီနေ့ဖရာကတို့ကိုဖွင့်ပြလိုက်တာ။ဒီချမ်းစာထဲမှာရှိတဲ့အရာတွေအားလုံးကတင့်ကိုမတိစေချင်တင့်ကိုမပေးချင်ဖုံးမဖို့ပြထားဘူး။ဒါစကလုံးတစ်လုံးလေးပဲရှိသေးတယ်။ The dew of heaven ဆိုတဲ့မင်္ဂလာပဲတို့ကကဘာကိုတီထွင်ပြီးတော့မှလုပ်ငန်းတွေအများကြီးလုပ်လို့ရအောင်ဖခင်ပြင်ဆင်ထားပြီးသား။လင်းရင်တီထွင်နိုင်တယ်အဲ့ဒါ the dew of heaven လေ။လာကဘာကိုတက်သွားတာ the dew of heaven လေ။အဲ့ဒီမင်္ဂလာကိုဖခင်ပေးချင်တာ။အာမင်။အဲ့ဒီပညာအဲ့ဒီပညာကိုဖခင်ပေးချင်ပြီ။ဒီနေ့အဲ့ဒီမင်္ဂလာတင်တို့မှာတက်ရောက်ရင်သူများစီမှာအလုတ်လုတ်ရတဲ့ဘဝကနေသူများကတင်တို့စီမှာပြန်အလုတ်လုတ်ရတဲ့ဘဝကိုဖျားရှင်ပြင်ဆင်ပေးလိုက်မယ်။ဒီနေ့ဒီမှာနှုတ်ဘတ်တော်ကြားနိုင်တဲ့သားသမီးတွေ
ပေါ်ဆဆမခံယူသွားပါနဲ့ဒီနေ့ဒီစကားကိုသင်တို့ထူချရမယ်ယာကုပ်သူများစီမှာကြုံနေတယ်ယာကုပ်ဟာအကောင်းဆုံးသူလုပ်ပေးတယ်အလုံးပေါ်ဘယ်နှစ်လဲအနှစ်20သူရဲ့ဦးလေးစီမှာသူနေပြီးအကောင်းဆုံးလုပ်ပေးတယ်ပြီးတဲ့အခါမှာပြန်ထွက်လာတဲ့အခါမှာဖခင်အချင်းနေမဖြစ်စေဘူးလာပိုင်ရဲ့စီစဉ်အားလုံးရကုန်းတော့ကုန်ပါသွားတယ်။ဘာနဲ့ပါသွားစေတာလဲ very simple အလကားလူယူတာမဟုတ်ဘူး the dew of heaven ကအချင်းနည်းဖြစ်စေဦးသူသူများနိုင်ငံမှာဘယ်သူမှမပေါ်ထုတ်နိုင်တဲ့ပညာတွေအားလုံးဘယ် business management တော့သင်ခဲ့လို့လဲယောသကဘယ်မှာ business administration to think hello လေဘယ်တက္ကသိုလ်မှာသွားသင်လို့လဲတခုမှမသင်ဘူးဒါမဲ့ Egypt နိုင်ငံတခုလုံးကို तू อ่ะဘယ်နိုင်ငံဘယ်လိုလို့ဘယ်စီးပွားရေးဘယ်လိုလို့ဘယ်စီးပွားရေးဘယ်လိုလို့ဘယ်အုပ်ချုပ်ရေးမှုနဲ့ဘယ်လိုအုပ်ချုပ်တော့ဖိုက်နေကြောင်းအံ့ဩသွားတယ်ဖျားပညာတွေอ่ะဘယ်လိုရတာလဲ no တင်းအင်္ဂလန်နိုင်ငံတို့အမေရိကမှာသွားမတက်နိုင်လို့တင်းစိတ်မကောင်းဘာဖြစ်နေဖျားခင်တင်းကိုဒီနေ့ဖွင့်ပြနေတယ် the dew of heaven so the blessing နင်းစက်ကြတဲ့သူဖျားခင်စတဲ့ပညာတွေတင်းစီကိုစီးဆင်းလာပါစေအဲ့ဒီပညာတွေစီးဆင်းလာပါစေပညာတွေစီးဆင်းလာပါစေအဲ့ဒီပညာနဲ့တင်းဘယ်လိုလှုပ်ဆောင်ရမလဲအဲ့ဒီပညာနဲ့တင်းဘယ်လိုမျိုးစီးပွားရေးတွေဘယ်စီးပွားရေးကိုတင်းလှုပ်ရမှာလဲဘယ်စီးပွားလဲစီးပွားရေးမှာအများကြီးပဲဘယ်စီးပွားရေးကိုတင်လောက်ရမှာလဲဘီလ်ဂိတ်က software တည်ထွင်တဲ့သူမှမဟုတ်တာ software တည်ထွင်တာဘီလ်ဂိတ်မဟုတ်ဘူးတည်ထွင်တဲ့သူဟာဒီတိုင်းပဲတည်ထွင်ထားပေမဲ့အဲ့ဒါကို develop ဖြစ်အောင်ပြန်လုပ်တာ he is a software developer လို့ခေါ်တယ်ရှိထားပြီးသားအရာကိုအသုံးဝင်အောင်ပြန်လုပ်တာပစ္စည်းရရှိထားပြီးသားဒါကဘလောက်အသုံးတည့်လဲဆိုတာပေါ်ပြတဲ့သူမရှိရင်အဲ့ပစ္စည်းတန်ဖိုးမရှိဘူးအဲ့ဒါက the dew of heaven အဲ့ဒါဂျူးလူမျိုးတွေပဲရနေလို့မရဘူးတို့မိမိုင်မှာမွေးတဲ့တိုင်းသားတွေကုန်ရမယ်ဒီနှုတ်ဘတ်တော်ကြားပြီးသွားပြီနော်ဒီနှုတ်ဘတ်တော်ကြားပြီးသွားပြီတင်ဆုံးရှုံးလို့မရတော့ဘူး။တယောက်တေးချာအဲ့ဒီပြန်လှုပ်ပေးပါပြီးတော့မှရအောင်အတင်းတော့ဒီကိုယုံကြည်သူတွေစီရအောင်ပို့ပေးပါဒီ message ကိုအရင်ရေးကြည့်လို့ပါသူတွေအကောင်းကြီးဘာတောင်းတာလဲမြေခွက်တစ်ခွက်လောက်တောင်းနေတယ်ဖျားခင်စီရနေခြံလေးတက်အိမ်ခြံနဲ့အိမ်တစ်လုံးလောက်ဘာလို့မှမလဲအဲ့ဒါတည်း No the dew of heaven amen his knowledge his wisdom his revelation ဖျားပေးလာတဲ့ခါကျရင်ဘလို့လူနဲ့ဘလို့တွဲပြီးတော့လှုပ်လှောက်ရမှာလဲဘယ်နိုင်ငံမှာလှုပ်ရမှာလဲဘယ်စီးပွားရေးလှုပ်ရမှာလဲဘလို့လှုပ်ရမှာလဲသူများမလှုပ်နိုင်ဘူးပြောတဲ့အရာကိုမဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုဖြစ်အောင်လှုပ်နိုင်ဖို့ရတော့ the dew of heaven amen ဖျားခင်အထက်ကပညာပေးလိမ့်မယ်အဲ့ဒီပညာကိုရရှိသွားပြီဆိုရင်တော့ဒီသခြင်းဆိုတာအတိတ်အိဗယ်ရှိသွားပြီ။ငါဘယ်တော့မှရှုံးနိုင်မယ်သူမဟုတ်တော့ဘူး။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ဆက်ပါကြီးကိုမောင်းမှာတော့ဘုရားခင်ကျွန်တော်ကြွယ်ဝခြင်းပေးပါ၊ကြမ်းမာခြင်းပေးပါ။ No ။ဘုရားသခင်ကအဲ့ကြမ်းမာခြင်းရယူနိုင်တဲ့ပညာကိုပေးလိမ့်မယ်။အောင်မြင်ခြင်းရယူနိုင်တဲ့ပညာပေးလိမ့်မယ်။လူတွေတော်တော်များထင်တာဘုရားခင်ဆန်တဲ့အုံဖွတ်ဆိုတဲ့အဲကြမ်းမာခြင်းကိုလိုအပ်နေကြတယ်။မဟုတ်ကြီးကိုမောင်းမှာတော့တခုပဲကျွန်တော်ပြောပြမယ်ကျွန်တော်တနေ့နေလွတ်ထိုင်လို့လုံးဝမကောင်းတော့တဲ့အခါမှာဘာလို့မှမသိတော့ဘူးကျွန်တော်သိတယ်တခုကျွန်တော်ခန္ဓာကိုယ်ထဲမှာခံစားနေရပြီဖျားခင်ဒီအရာနဲ့ပတ်သက်လို့ကျွန်တော်ဖော်ပြပါဒါဘာလို့ရမလဲဆိုတော့ဖော်ပြပါဖျားခင်ကျွန်တော်တခုပဲပြောတယ်အသားတွေအကုန်ယက်ပလိုက်တယ်အဲ့ဒါက the dew of heaven
အသားတွေရပ်လိုက်ပြီးတော့မတလားလောက်ဖျားနေပဲချိန်ယူတဲ့အချိန်မှာအဲယောဂါလုံးဝအမြင့်ကနေဆွဲထုတ်လို့ပြောက်သွားတာ Just one word တောက်ကြောင့်ညီကောင်မှလည်းဘာလို့အောင်လဲဆိုတဲ့ဟာတစ်ချက်ကလေးပဲကျောင်းခရီးရနေတော်တော်များဘုရားခင်ဆီကနေမက်ဂျစ်ကိုတောင်းခံနေကြတယ်။အုံဖွားဆိုတဲ့ဟာတောင်းခံတယ်ဘုရားအလိုလုပ်တယ်ဘုရားမို့။ဘုရားခင်အသိအောင်အစွမ်းတတ္တိတွေပေးလာလိမ့်မယ်။ဉာဏ်ပညာတွေပေးလာလိမ့်မယ်။လှုပ်ဆောင်ရမယ့်အရာတွေပေးလာလိမ့်မယ်။ဘုရားသခင်အသိမပါဘဲနဲ့လုံးမလုပ်ဘူးလေ။ဘုရားသခင်ပင်လေးယူနှစ်ချမ်းခွဲဖို့တော့မှဘုရားပြောလဲမောရှေမင်းရဲ့လက်ကိုမမြောက်ဘဲနဲ့ငါဘာလုပ်လို့မြောက်မင်းရဲ့လက်ကိုမြောက်လိုက်။အဲ့ဒီပင်လေးပေါ်မှာလက်ဆန်တန်းလိုက်အဲ့ဒီရေရခါနဲ့ဘလို့လောက်အောင်လဲမင်းအဲ့ဒီတစ်ပင်ကိုခုတ်လိုက်လေပြီးတော့အဲ့ရေထဲကိုချလိုက်လေဒီတိုင်းမဲ့အဲ့ဒီရေခါနဲ့ရေချိုးအောင်အုပ်ဖွားဆိုဖျားလုတ်ပါလားမလုတ်ဘူးအဲ့ဒီတစ်ပင်ကိုအမှသွားဆိုင်ချိုးမယ်တဲ့ခါလဲအတိတ်ပဲอ่ะဖျားသခင်ပေးတဲ့ပညာနဲ့တင်လှုပ်ဆောင်တဲ့အရာတိုင်းမှာတင် result ဆိုတဲ့ရလက်တွေတင်မြင်တွေ့ရမှာဖြစ်တယ်ကျွန်တော်အမြင်နေပြောင်းအောင်မယ်ကောဖျားခင်အတွက်ငွေထုတ်ကြီးသူများဆန်လာချပေးတယ်ဖျားမဟုတ်ဘူးဒါပေမဲ့ဒီထိုင်းနိုင်ငံမှာသင်ဘယ်လိုလုပ်မလို့ဆိုပညာတွေပေးလိုက်မယ်ကျွန်တော်ねတစ်နှစ်လောက်ပဲသင်တော့နှုတ်ကပတ်တော်တေချာသင်ယူပေးတိုင်းရတာမဟုတ်တော့ညီကောင်မတော်အုံဖွားဆိုပြီးတော့မှဖျားခင်ဆန်နဲ့မနက်ဖြန်တပတ်ခါအောင်မြင်မှုတွေသင်မမျော်လင့်နဲ့အတတမှာစိုက်ပြိုးရတယ်။အပင်ကိုပြုစုရတယ်။အတီးတီးဖို့ချိန်ကိုစောင့်ရတယ်။ပြင်ဆင်မှုနဲ့လို့တင်ပုံမှန်လေးပဲတင်းရဲ့အတတကိုပြင်ဆင်မျော်လင့်မှာအကောင်းဆုံး။အာမင်။တင်းဒီနိုင်ငံမှာမဟုတ်ဘူး။ကြိုက်တဲ့နိုင်ငံမှာသွား။ဒီဘရော့မစင်းရဲစရာ။အာမင်။ဒီဘရော့သူများစီမှာပဲအလုံးမလုပ်အောင်Hey, the dew of heaven go nale to our Korean ni ha. So pya tat de Korean nai nga. Ho do nga. Chien nga pwin ma. Thuru nai nga ha. Sin ye lo a chi lo. Myanmar pi ye chien nga pwin ma la bro alou lou khae ya de nai nga ha. Aku Myanmar pi da de pyan la pyan twa lo alou lou a bi. Thuru de ya manat 4 nai so phya chao ma akou yauk ni bi. Manat 4 nai ma phya chao ma lu pye shat ni bi. Ba lou na thin lo le. Twa su taung na. Ba wo su taung na le.The dew of heaven. Amen. Amen. The dew of heaven go betwa taung na ba ma taung. Chano ain ni pe ba ka ri pe ba. Chano achwe achwe ri. No ma taung wa da. The dew of heaven. Chano di nai nga ma ba alou lou ya ma la. Ba tu ne twae lou wa ma la. Ba lu si bwa yi lou ya ma la. Tu mya si ma lou ma lou shin. Aiti su taung chin be phya khin sin ma do win na. Di ne sa su taung che de kou piao.ဖះလက်လီအလုံးလုံးတဲ့ဖះမို့လက်ကားအလုံးလုံးတဲ့ဖះအာမင်လက်လီလက်ကားဆိုခင်ဗျားတို့နားလည်လားမသိဘူးတခုလိုတခုတောင်းတခုလိုတခုတောင်းတဲ့ဖះမဟုတ်ဘူးဖះကတခါတည်းအကုန်ပေးလိုက်တဲ့ဖះအာမင်အဲ့ဒီပညာနဲ့အကုန်လုံးကိုရယူခိုင်းတာအာမင်ဖះသခင်ကဥစ္စာပစ္စည်းမှမပေးတာရှောလမုန်ကိုပညာပဲပေးလိုက်တာလေ The dew of heaven ပဲပေးလိုက်တာအဲ့ဒီပညာနဲ့နိုင်ငံကိုအချမ်းသာဆုံးဖျောက်တိဆောက်သွားတာMiddle East တခုလုံးမှာရှိတဲ့နိုင်ငံတွေကသူ့ကိုပြန်လာပြီးတော့အားကြရတယ်။စစ်တော်မတိုက်ရုပ်တရားမှာရှောလမုန်ခေတ်ကာလမှာသူ့ရဲ့ဉာဏ်ပညာကျွယ်ဝလုံးအားကြီးလို့မှတ်ထား။ဉာဏ်ပညာနဲ့အုပ်ဆိုးတဲ့နိုင်ငံခေါင်းဆောင်ရှိရင်စစ်ပွဲမရှိဘူး။အဲ့စကားမှတ်ထား။တမိုင်းမှာတရားမှတ်တာကျွန်နိုင်ငံကြီးမပြောဘူး။စိတ်လက်ဝင်စားဘူး။ကျွန်နိုင်ငံတော်အရေးပဲစိတ်ဝင်စားတယ်ဒါပေမဲ့တခုပြောပြမယ်လမ်းကြုံလို့ပါသွားရင်တော့ခွင့်လို့မတတ်နိုင်ဘူးပြောပြမယ်နိုင်ငံဆိုတာပညာနဲ့ဖျားပညာနဲ့ပြည့်တဲ့ခေါင်းဆောင်အုပ်ချုပ်ရင်စစ်ပွဲမရှိဘူးအဲ့ဒါရှောလမုန်ကြီးဘယ်သူမှစစ်မတိုက်ရဘူး
ဘာလို့တလားသူ့ရဲ့ပညာဖျားပညာဖြစ်တဲ့အခါမှာစစ်တိုက်မဲ့လူကိုသူကစကားတစ်ခုမပြောလိုက်တယ်အဲ့ဒီစစ်ကပြေးလေသွားပြီမတိုက်ရတော့သူရန်သူစေသူကပညာပြန်လာသိယူရတယ်ပြီးဝေါဆလာအဲ့တော့မှတ်တာ the dew of heaven အဲ့ဒီ the dew of heaven ကိုရတော့ရာကုတ်ကိုတတ်ချင်တဲ့သူ့အကိုကပြန်လာတော့မိတ္တာရဖွဲ့ရတာတကယ်တော့တတ်ဖို့လာတာဒါပေမဲ့မိတ္တာပြန်ဖွဲ့ရတာအဲ့ the dew of heaven ကိုရတော့တဲ့ယောသကိုမုန်းတဲ့သူ့အကိုတွေကသူ့ရဲ့အောက်မှာပြန်ပြီးတော့မှသူရဲ့လှုပ်ကြွေးမှုပြန်မလို့ခံယူရတဲ့သူတွေဖြစ်သွားတယ်။သူရဲ့ပညာကြီးကိုကြည့်ပြီးတော့မှဘာလို့ ਆ လဲ။အန်အောတော့မိန်မောတွေ့ဝဲပြီးတော့မှဒါငါညီယောသမဟုတ်ရဲ့လား။ငါတို့ရဲ့ညီယောသမဟုတ်ရဲ့လား။သူများနိုင်ငံကြီးမှာအဲ့လိုအုပ်ဆိုးနေတယ်လား။ဘယ်ဟာပညာနဲ့လဲ။ The dew of heaven ။ Amen. နိုင်ငံတော်ရဲ့အရေးပဲအုပ်ချုပ်တာမဟုတ်ပဲနဲ့။နိုင်ငံတော်တစ်ခုလုံးရဲ့စီးပွားရေးရောနိုင်ငံရေးကိုအကုန်လုံးကိုအလူမှုရေးပါတဲ့ခါတဲ့အုပ်ချုပ်ပြလိုက်တာ။ချမ်းမာရေးပါတဲ့ခါတဲ့ပါသွားတာ။ပညာရေးပါတဲ့ခါတဲ့ပါသွားတယ်။ရလမရှိတဲ့ဒီကောင်မောင်မာတွေဒီနေ့ကစာပြမှာကိုရီးယားနဲ့ဘာစုတောင်းခဲ့လဲကျွန်တော်လေ့လာတဲ့ခါမှာသူတို့စုတောင်းချက်တစ်ခုပဲရှိတယ်။ရွှေငွေမတောင်းကျမရှင်းအောင်မြင်ရှင်းနေဘာမတောင်းတော့အဲ့ဒါလက်လီကိစ္စတယ်လက်ကားတစ်ခါတောင်းလိုက်တယ်အဲ့ဒီအရာတွေအားလုံးရရနိုင်မယ့်အရာတစ်ခုပေးပါအဲ့ဒါပါလဲဆိုတော့ The Jew of Heaven Amen ဒီမင်္ဂလာတည်ဒီနေ့ကြားနာတဲ့တာမီးတွေတမကောင် online မှာကြည့်တဲ့သူတွေတာမီးရောက်တဲ့ဘက်မှာတက်ရောက်ပါစေတော်လို့ယေရှုနာမနဲ့ဆုတောင်းကောင်းချီးပေးလိုက်ပါ၏အာမင်အားလုံးမတက်ထားရောင်ညီကောင်မောင်မတော်Hallelujah. တောင်းကြီးကိုမောင်းမဒီနေ့ဆက်ပြောယုံကြည်ရအောင်ဖះရှင်ငါအတွက်မှုသစ်ပြုတော်မယ် Yes. ဒီနေ့ကြားတဲ့နှုတ်ကပတ်တော်ငါအတွက်ဖြစ်တယ် Amen. ဒီနေ့ကြားတဲ့နှုတ်ကပတ်တော်ငါအတွက်ဖြစ်တယ်လို့ဘုသူခံယူပါလဲခင်ဗျာ Amen. ဘုသူခံယူပါလဲခင်ဗျာ Amen. Amen. Amen.